เจซูรอရှင်เอกมหาปันฑิตมุกุเสียรอพญาจีมันตะเลเมียวอุชิสุยตมายงจีบ่อတွင်တရက်3လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတမတနာတုတ်မိမိကိုယ်ကိုတုံးသက်ရန်တရားတော်သူတော်ကောင်းရှိခဲ့ရမယ်ဆိုတာတင့်နံပါတ်နော်ဘုရားတရားသံဃာတွေအကုန်ရှိခဲ့ရမယ်ဆိုတာတင့်နံပါတ်တရားကိုလည်းနားရမယ် ยุคนรมาขึ้นไปเตียะเกจูจาไปดีกาละนายอ่ะพี่ก็ไม่มีอะไรนายไม่นานเลยแล้วไม่ปี้ดีหูขันธ์ญาณแลไปดีกาละอัธวะเนาะขันธ์ญาณแลไปดีกาละอัธวะมั้ยโซดาแลดิษาไม่อยากจริงจ้องเนี่ยบาวินผิดไปเลยเมียเมียมาแล้วสรุปผิดชุญญาณผิดตันเนี่ยปิดตาเลนี่ญาณเนี่ยขันธ์กูจิไล่เลยสิญาณละแกเนาะ ဒုက္ခသစ္စာကြီးပါလားဆိုတော့ဘယ်သူကပြောပါလဲ
Lúc
ဒီကဝိလန်းတယ်ရံသွားပြီနောက်ဝိလန်းတယ်ရံမသွားဘူးကောင်းမှမကောင်းနဲ့လမ်းကြီးပဲဆိုပြီးရှောင်းလို့ရှားလို့အချိန်မရောက်လားထိုးလို့ရောက်ပါရဲ့တဲ့ဘုန်းကြီးတကယ်ဓမ္မတွေဘယ်နဲ့ကြောင့်ဒီဘက်ကစစ်တယ်မနေသေးတယ်များလို့ရှင်းမယ်နောက်ဘွာလူကောင်းကကောင်းဖြစ်ရပါလေဆိုတော့ဆရာမတော်လာမှဒိဋ္ဌိကြီးရပါလို့ဤဆိုတဲ့အဓိပ္ပာယ်ရောက်မရောက်အဲ့ဒါဘာမသိလို့ပါသိပါဘူးဒါဖြင့် ဒီအောင်လုပ်ကြကြတော့နော်ဒီအောင်လုပ်ကြကြတော့ဓမ္မရဓမ္မဟောဦးတရားနာနေတဲ့ဓမ္မတွေဒီတရားနာရင်များပင်များပြေးသွားနေကြပါလိမ့်ဓမ္မဒါဒီတဲ့ကများရောင်းချာရန်တဲ့ဓမ္မတွေကပါလာပြီဒီတရားနာတဲ့ကုသိုလ်ကြောင့်တရားနာဥပ္ပံတဲ့ကုသိုလ်ကြောင့်နောက်သုတေမနေသေးလည်းလူကောင်းတာကောင်းကြည့်ရပါလိမ့်ဆိုတော့ဥပ္ပံပဲပြေးရည်လို့ပါသွားဓမ္မဒီအောင်နာကြီးနောက်ကြပြေးရပါလို့ ਈ ဆိုတော့အာအယူမပြောက်ပါလားမှန်ပါဗျာဒါကတဲ့ကလည်းဆိုပါမှန်ပါဗျာပြန်ရံပဲလို့ပါလေအယူမပြောက်ကြမသေးကြဘူးလားမှန်ပါဗျာဘာဖြစ်လို့တော့ဆိုအခုပြေးနေရတာလဲကောင်းတယ်လမ်းပြေးရတာလားမကောင်းတယ်လမ်းပြေးရတာမကောင်းတယ်လမ်းပြေးရတာမှန်ပါဗျာနောက်တစ်ခါဆူတောင်းထားတာကလည်းဘယ်လမ်းပြေးခြင်းပြေးပြအောင်တောင်းတာပါလေမှန်ပါဗျာဟောခင်ဗျားတို့ကငါကမကောင်းတော့နောက်လည်းမကောင်းဘူးခင်ဗျားတို့ကလည်းလူရှိနေတာ
ောက်ဘောကြလားဘုန်းကြီးကနေရတာခင်ဗျားတို့ကိုကသုံးငါးမေးပြီးနေတာကတော်ဆိုးနေပဲဘုကမောင်ကလည်းဖြစ်နေကြအတော်ဆိုးတယ်ဆိုတဲ့လေးပဲရှင်းရအခုခန္ဓာကိုယ်ကြီးကဘယ်ဒါကတရားဓမ္မတွေခန္ဓာ၅ပါးကြီးထားပါအောင်တော့ဥပမာဒီခန္ဓာ၅ပါးတရားနဲ့တရားနာတဲ့ခန္ဓာ၅ပါးကြီးကအခုရနေသလားဇရာစီသွားနေသလားမရဏစီသွားနေသလားတင်းတော့လာတဲ့အခုဇရာမရဏနဲ့နှီးတယ်မနှီးဘူးလားနှီးရနှီးရတဲ့အဲမှာဆိုတော့ကောင်းတဲ့လံခန္ဓာကြီးသွားနေတာလားဆိုးတဲ့လံသွားနေဆိုးတဲ့လံသွားနေတယ်ကဗတိတရားနာတဲ့ကုသိုလ်တို့အမျိုးအခုကုသိုလ်တွေလုပ်ရတဲ့တွေ့လူကောင်းတဲ့ကောင်းကြည့်ရပါလို့ဆိုပြီးဒီကလာခင်ဗျားတို့တောင်းမယ်ဆိုရင်ဒီလမ်းမှာဖြတ်ပြေးရပါလို့ကြီးဘယ်ရိပ်ပဲရပါလိမ့်ဒီလမ်းမှာဖြတ်ပြေးရပါလို့ကြီးဆိုတော့ဩမြင်းမြင်းများဖြစ်နေလားဥက္ကမောမြင်းများအမေကောင်းကထွက်လိုက်တဲ့ကအမေကိုလက်ပတ်ပြီးမပြေးလားနောက်ပြေးလာတဲ့သူ့ဝါဒနာကဘာလို့တက်တယ်ပြေးတယ်ခင်ဗျားကဘာဖြစ်ဘာမျိုးများဖြစ်နေတော့လဲဒီလားကြီးပြည့်တဲ့မျိုးဖြစ်နေတဲ့ရင်းပြီလားပြည့်ကောင်းရလားမပြည့်ကောင်းဘူးလားမပြည့်ကောင်းပါဘူးခင်ဗျားမပြည့်ကောင်းတာဘာလို့တော့ကြည့်ခင်ဗျားတို့ကခြေလမ်းနားရတုံးဆိုလို့ရှိရင်ဖြင့်သစ္စာမသိလို့ဘာသစ္စာမသိတာပါလဲသရဘာသစ္စာမရဏဘာသစ္စာဘုက္ခန္ဓာကြီးပဲတိုင်းတိုင်းပြည့်နေနောက်တော့ပြည့်ရင်သေးလားလေပြော့တယ်ဒါတော့လေပြော့သေးတယ်သူကပြေးလိုက်တာပြေးသားရှင်မုံမရသေးဘူးဘုရားဓမ္မရဲ့ပြေးလိုက်တာတရားသားရှင်မုံမရသေးပါဘူးခိုင်းဒါတဲ့ဓမ္မကတခါတည်းကပြင်ဖို့နားလဲဆိုတာခင်ဗျားတို့ဥစ္စာချင်းနှုတ်ကိုတက်နှုတ်မတက်ကြဘူးလေတခါတည်းကပါတဲ့ပြင်ဖို့နားလဲဆိုတော့ခေါင်းပြင်ဖို့ဝဲရတာနားလဲသွားတယ်ဥက္ကမောင်ဒီကရမတွေကတခါသေးဘူးလားနခါသေးဘူးလားမေးတော့ဘယ်နဲ့ပြောလဲ။ဒါပြင်ဖို့နားလဲလားသူ။တော်လျှော်ရဲတယ်ကရမတွေ။မစိုးရဘူးလားဆိုရဲကလား။ဒီလမ်းကြီးသာပြင်းနေတယ်ဆိုတော့အသေးလမ်းကြီးပြင်းနေတယ်ဆိုတော့မပေါ်လာဘူးလား။အဲ့ဒါကြောင့်ဒီကရမတော့အသေးစားတင်းကြပါတော့ဆိုတဲ့ဥစ္စာသတိပေးရနော်။အသေးရှိလို့ရှင်းရင်အသေးလို့ရှိရမယ်။အသေးရှိလို့ရှင်းအဲဒါကြောင့်အမတ်ဆိုတာမသေးရမမင်းနိဗ္ဗာန်ဆိုတာသင်္ချာရှိနေတယ်။ဂိုင်းကပြင်ဓမ္မတို့ဆရာခင်ကိုရုဏာကြီးတရားကိုစကြပါအောင်လို့ခင်ဗျားတို့ပြင်ရတာနဲ့ကြာကြာနေတယ်။ဆရာတရားဟောတာမရှိဘူးခင်ဗျားတို့ကပြင်နေရတာနဲ့လည်းဒေါ်နေတရားအနိုင်ဘက်လောက်ရောက်သွားဥက္ကမောင်။မှန်ပါဗျာ။ဘာလို့ပြက်လာလို့ပြင်ရတာပါလဲ။အစကကိုကအကောင်းတစ်ခုမှမပါလို့ပြင်နေရတာ။ရိမ့်မိကလားအစကအကောင်းရောက်ပါကြရတာ။ဘာမှမပါရဘူးခင်ဗျားတို့ကသိညာဆိုတဲ့အကောင်းကဘာမှမပါခဲ့တော့တခါတည်းပြင်ဆင်ပေးနေရတဲ့အသေးပဲကြီးပဲများတယ်။ဒါရင်တရားဓမ္မတို့ဘုရားခင်ကိုရမေကြီးကညာတို့ဒီလိုသုံးသပ်ကြကြမှာကွာတဲ့။ဇရဝရဏဒုက္ခသစ္စာကွာ
ยามรณะบาดิสสารเลยโอ้เบิกละละตรงสุดาตุยละตุยอ่ะมั้ยยามรณะเบิกละละตรงก็ไม่รู้ตุยกูเอ้ยตุยจะจําบากายละมาตุยเลยขาจอโอ้ยามรณะสุดาขณะ 5 ဒါပြန်ဘေကံနာရရင်ကြတော့အာတော့ဒါလေးကနေရာကြလာပြီဒါသစ္စာကံထွက်လာသစ္စာကံထွက်လာတာကတည်းကဦးမြတ်ရှင်ဘာသာထွက်လာသစ္စာကံထွက်လာတယ်ဦးဇင်ရရမလာဘေကံနာလာပါလေဒီကရမတော်ဟောဒီကဇယမရဏဇယမရဏဒီကလို့ရှင်ဘေကလာတော့မှုဆိုလို့ဆက်မလို့ ခန္ဓာမှာတွေးကြကြပါတဲ့အိမ်ရောက်လို့ရှိရင်ဖြင့်ဘာကိစ္စမှာမတွေးဘဲနဲ့ဥက္ကမောင်ဒါလေးတွေးဆောင်ပါဘုရားဒကာရမရေးဆရာဘုန်းကြီးပါတယ်ဇေယမန္နာဆိုတဲ့ဥက္ကမရေဦးအောင်မဲ့ဆိုတာတွေးကြတယ်မဟုတ်လားတွေးကြပါတယ်တွေးအောင်မဲ့ဆိုတာအဲ့ဘယ်တော့လာပါလိမ့်မလို့နှစ်ခုပေါ်လက်တင်ပြီးစဉ်းစားပြီးတွေးကြတယ်တွေးတော့ဘာပေါ်လားဩခန္ဓာ၅ပါးကလာလားခန္ဓာ၅ပါးရှိလို့
ta nên nhớ vậy chứ lo đại hay sự là thế gia gia vậy đó. Ồ, đại viên đại gia mà ru, diêm mà na ru, về cái là đại sự là cái miếng ru là mất đi, diêm mà na sự là chụp viên ô là, chụp viên thế gian này là, đã rồi biểu là vậy. Về cái miếng là vậy nên là ông sự là sao, cái miếng ru là mất đi. À, bữa đó viên đại gia mà đi đi vào đi, về cái là. ขันธ์5บาล่ะเลยสรุปซาโลตรงน่ะอุปริกะล่ะเลยลูกไปบาลีก็มาแล้วล่ะเลยโดยกระแกรมะนี่น่ะแหละหมู่เจอว่าขันธ์5บาล lúc ăn ăn rồi vậy nên lấy đồ mình chạy vui sướng đâu không còn biết giờ mất đồ gì cũng như sự đồ vả cái gì đó lúc ăn ăn vậy vào đây sướng đâu về thì về vào đây nó lấy cái ông ấy lấy đồ cũng như là chín nè mất chín nè rồi chín sao mà chín nè lúc ăn ăn cũng như là chín nè nãy ăn ăn thì mà ăn ăn cũng như là chín nè đâu có chơi chứ ăn ăn vậy rồi chín vào đây làm gì โอเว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 
ဒီရမေဘုညာတော့ကံဝါဟောတုတာလုပ်ကြပါဟောတယ်မူလား
Guru ka malai bhenni mala. Niya marana ka malai bhenni mala. Toka bhiri hode ka rona ka ho. Dhabhyen ukamo ye ku kurang lai ka ra ko. Kurang ni kanga ji ya lo. Kurang ni kanga marana re ne. Ayo jira pukur malai duwe ni ya ra lai. Tin siya miya na ka mula. Toka bhiri hode ka rona ka ra ho. Dhabhyen ni kanga mara guru. เออไล่ออกกันเนี่ยทุกข์ใจล่ะเดี๋ยวใจ เออบี้อยู่ทุบขึ้นน่ะล่ะไม่ได้ถ้าบี้อยู่ทุบก็ไม่อยากรู้ดิขันธ์อะไรก็ป่ะล่ะยิ้มมีล่ะโอ้หุบี้อยู่ทุบเลยอยากป่ะมั้ยอยากรู้ทุบได้ก็ရှင်เตยทัวร์ได้ก็โอ้หุสรแล้วเตยทัวร์จ่องหูล่ะขันธ์ก็ไปแล้วไม่รู้อยากว่าเตยทัวร์ก็บ้าไม่รู้ล่ะเตยทัวร์จ่องหูล่ะทุบี้อยู่ทุบเลยอยากป่ะมั้ยล่ะตบออกไปอ่ะถ้าเป็นสังฆาธรรมนี่ขันธ์สุตองเลยกูก็สังฆาธรรมรู้ติสสารไม่ติรู้ตอง ရှင်းခန္ဓာတောင်းတာဘာလို့တောင်းတာသစ္စာမသိလို့တောင်းတာယနေ့တော့ဖြင့်ဒကာဓမ္မကခန္ဓာ၅ပါးပါသစ္စာတယ်ဩဒုက္ခသစ္စာဒုက္ခသစ္စာနော်ဒါဖြင့်ဒုက္ခသစ္စာဒကာဓမ္မကအားလုံးကြောင့်မဟုတ်တောင်းမြူလိုက်တဲ့တရားလားဥစ္စာကွဲပြရည်လို့ပြောရပါလားဘုရားခင်ဗျားတို့ကဥစ္စာတူပြရည်ဖြစ်ဘယ်နဲ့ကျင့်ကြ ဒဲလက်ချစ်ပါလားခင်ဗျားတို့သမုတ်ခွဲသားမှာကိုသိကြောင်နေတဲ့အိဗယ်မျိုးမရောက်ဘူးလားသိကံသာကြီးနဲ့ကိုဘင်းသာပဲရှိတဲ့ခန္ဓာကြီးနဲ့ပဲအမြဲတမ်းတွဲနေပြရည်ဆိုတော့ခင်ဗျားတို့သာသမိတွေကလည်းမုံအများကလည်းမုံယူရတဲ့ရတဲ့ကလည်းပြင်မဲ့ထုတ်ချင်တာတောင်ခင်ဗျားတို့ကလည်းဒီခန္ဓာကြီးကိုဖြင့်ကြိုက်တုံးဆိုလို့ရှိရင်ယူရပန်းမကြီးလားပြောရလိမ့်မယ်ပြောရခွလားဒီကံရဲ့ခင်ဗ
xem mình nó ô đã về gái mà khăn ăn nào vào ba thế sao nè hobby đâu cái thế sao đã học cái mà ông trong nhà phải nói tê tê cha cha xin ra ba để điều tra khăn ăn nào vào nhà để xem ô bên nào bị cái rồi ô bên gì bị cái rồi bên này đó cả bị điều vào được cái đâu nào là bị cái rồi xin nhá ô ra thì tôi giáo mà bây giờ là bị là cố sự đóng gì đó là thế nào để đóng mũi sao vào được xuống đi làm mà chăng nó đóng mũi sao vào được bao đâu như thế nào vào đây thì rồi ôvê nào bây giờ bao là thế đó đóng mũi sao chăng nó sao vào là cố sự đóng là mà đóng mũi sao bị được cả là nhớ mà số bị được cả là khác cái ngang khác người này này lan thu lê bây giờ gì được cố đóng này thì bao đấy mà bao cũng là bao đó mà biết được không số đó thế cái làm sao được khán ăn ngao ba là đấy khán ăn chú đông này u vê đê vê cái bên này ê đi đâu đông là sao mà quá đấy u vê đê vê vê cái là đông luôn tôi bảo chưa khán ăn ngao ba là đấy sao đi chơi chơi làm gì anh cũng thế cái làm sao mà cũng ba này đem nhà đi ăn nhà này chơi vậy ô đi ăn nhà này chơi rồi phun nhà rồi quan tâm vào đấy thế cái làm sao để có tiền mà xíu đó chỉ như lấy ra bây giờ là đâu đi à bây giờ thì quan tâm cho quan tâm về mẹ lên vốn ta cả sự vốn ta gì mà không mới phiền, thằng này đi học vốn ta em mà thằng này uý vì vì gì đi, giờ thằng mày chính là lấy ra này bé bé đi, ô vốn ta là sự cha là cha, bây giờ cái thằng mày là sự cha làm cha là ba này là là, tu à bé đi này, đi ở bên nào bé gì bé gì nó bé à là là cái thằng mày luôn, thằng này à luôn thì bé bé à là, bỏ già.
Bobby, Bobby, the Adamari, then it's a matanato, your head, the matanato, so that he did. Go out, Bian Bumbayam. The matanato, so that I'm ready. Go out, Bumbayam, eh? Ubi, Navi, Ubi, Bibi, Vega, Lava, Lim, Lel, and the Puba let in to be. Do you get Babo Laja? Oh, Bobby, no? The Adamari, the world on the Vaja. Ubi, Vega, Lava, Lim. ဘုကံမဟုတ်ဘုလားတကယ်တော့ဟုတ်ဘုလားခဏငါဦးဝဲသေးလေးပဲကလာပါလိမ့်အဲ့ဒီနောက်ပြန်သုံးသတ်ဆောင်ပါကွာသုံးသတ်တတ်ကြဘုလားဒါအင်းကြတာစဉ်းစားနှစ်ခုပေါ်လက်တင်ပြီးကလည်းငါမဦးရဲ့ဦးကြီးဒီကလည်းနေပြီဒီဦးသေးကြီးကဘဲကမြန်လာတာပါလိမ့်မလို့ဘုကံမကောင်းအကြောင်းမသိလို့ပဲလားဘယ်နဲ့ကြောင့်ပါလိမ့်မလို့နှစ်ခုပေါ်လက်တင်ဖရာကတွေးကြမှာကွာသမသနာသုံးသတ်ဆောင်ပါကွာဆိုတော့ ตรงกันเนี่ยเสียบุญเนี่ยพระไอ้กูจะเพชรเนี่ยกูยีไปเนี่ยไปกันแล้วล่ะดันยังกูเรียกหน้านี่จ้ะบาเรเนี่ยหน้านี่จ้ะเออนายมาจันเนี่ยเบยเมียกันน่ะอีแซงโทนี่บาเลยโอ้ตะแกรมมาโกไก่เตียก็งานยังเนี่ยตุ๊กก็ตั้วได้ตะผงขึ้นนี่แหละกูสิสิทธิ์ใจจะขันธ์ตั้วลงมาตะผงขึ้นนี่สิทธิ์ใจก็ก็เปลี่ยนเรียกหน้าจันเนี่ย ခန္ဓာကပဲပဲသွားအဲ့ဒါကြီးခင်ဗျားတို့မရရဆူတောင်းပေးတဲ့ကာလလာခဲ့တာပြန်မတော်ဘူးကြီးလာကြီးလာလို့ဆိုရလိမ့်မယ်မှန်ပါဘူးခင်ဗျာနောက်ထပ်ကြီးရင်နောက်ပြန်ခင်ဗျားတို့ဒီလိုမိုက်တော့ရှိသေးရဲ့အဲ့ဒါသစ္စာမသိရင်မိုက်လို့ဆိုမသတ်သေးပါဘူးဆိုတာသိသေးချာချာဖတ်ပါသစ္စာမသိရင်ခေါင်းလေးဒီတော့ဝါဒကာဓမ္မတို့ဥပဒနာဉာဏ်နဲ့သတ်သိရမှာတော့ခင်ဗျားရှိရောဥဒ္ဒယံတို
la ba la ban ni da so a ko ma tu set la de ka da ga ma ro ko bo ko tong da ja ja ba la ba sa tong da ma di lo ma tong da ne nga ma o la bi se ga na ni la bi de lo yang di o o te ri ya nga ma bo la ba lai ma ro tong da ja ma to ba ja tong da lo ba la de อ๋อกันนะงาว่าชื่อโหลดาลีลาดาบาลาเนี่ยบิลุเปลี่ยนต้องได้ขึ้นมาရှင်းเนี่ยตะคําเปลี่ยนต้องได้บ่าวเนี่ยอุปมาเลยตู่ดาปฏิโรมะเตียเนาะติกันนะงาว่าดิก็เลยโซเลยရှင်ဖြင့်เบยะเมียลาบาลีมึงรู้ดุติยะเฉ็ดเปลี่ยนด้วยบ่าวตะบะจักติกันนะงาว่าเบยะเมียลาบาลีมึงรู้ดุติยะเฉ็ดเปลี่ยนด้วยบ่าวเนี่ย ดุริยะเฉ็ดเปลี่ยนด้วยได้ขาจักระธรรมะนี่หมั่นไล่ตาบ่เนี่ยอ๋อเนี่ยอ๋อตนหาละจังธรรมะนี่เบยละได้ตนหาละเนาะเออถ้าต้องกันเนี่ยเปลี่ยนๆเปลี่ยนๆมันเนาะไอ้จักระเดะไม่ท้อบาเนี่ยปริศาสงฆ์กูเดะไม่ท้อบาเนี่ยเปลี่ยนๆเปลี่ยนไปพระญาติต้องกันไคเออเนี่ยเราก็ลงธรรมะนี่ต้องกันเนี่ยนี้เลยพี่รอมะ ကောင်းလေဒီကံငါးပါးကလာတယ်ဆိုတာရှင်းမိကံငါးကြီးလို့ဥပါတယ်ကြီးပါလားဒါတော်မဟုတ်ပြီဇနာနာတိတော်ဒီကံငါးကြီးလို့ရှင်သရမဏောနိုင်မှုကမရဏာရောမရဏာနာတိတော်လွန်နေရလားမလွန်နိုင်ဘူးတဲ့ဒါလာမှာပဲဆိုတာမသေးကြဘူးလားခိုင်းလာပြန်ဒီကံဓမ္မတွေဆက်ကြည့်ပါဦးတဲ့ဒီကံငါးပါးကြီးကလည်းဥပင်းနေတိုင်သေးပဲကသူကလာတော်တော်သိပြီသူဒီကံငါးကြီးကတော့ဘယ်ကနေလာပါလိမ့်မယ်ဘောဘင်းခင်ဗျာအားလုံးဓ
ဘုညံကြီးကိုတရားတော်မှာအညောင်းအနေမြောက်လိုက်တဲ့ခါကျတော့အမြင်ရင်တွေ့တယ်လို့ပေါ့ဗျာဘုညံကြီးကိုဂိုင်းလိုက်တဲ့ခါကျတော့ဥက္ကမောင်းညောင်းအနေကမြောက်လိုက်လို့ရှင်းရင်ဖြင့်သူအမြင်ရင်ပေါ်မှာပေါ့ဒီမှာဆရာမရဏအနေမြောက်ကြည့်ဆရာမရဏအနေမြောက်ကြည့်တော့ဒီခန္ဓာပေါ်လာခန္ဓာတကမြောက်လိုက်တဲ့ခါကျတော့ခန္ဓာကြီးရေတော့မြင့်တခါလာပေါ့ဘာလို့ပါလိမ့်ဘောကြရှင်းမင်းတော့ဂိုင်းတက
bà lúc để ni đông mê để khai cho tôi tông tay à mẹ ni lúc mà lại xong bây giờ mắt ra mẹ tông tay à mẹ ni lúc tông tay à mẹ tông tay sinh nhiên à mẹ sửa lúc là tư vi xa chẳng mắt bà ra chẳng bà mắt nà tục lúc hỏi lúc bà rẽ gà rà mà rửa chép bìa bì bìa bà ông mẹ ô bê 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 gà mẹ là bà lì hà nà ngà bà bê gà là bà lì tân hà gà là xin mình ดาเช่นโตตอรอไปมีตอรอไปมีตอรอไปมีสระกษัตริย์ดีกาละมาดิญาณเนี่ยมาตอรอเลยชิ่มนะตะคอกเงยไปอ่ะอยู่โอเวไปเวเบกะลาบาเลยกุติยางานเนี่ยขนานงาบากะลาสมมุติจ้ะดีกานางาบากะลาเบกะเนี่ยตุกะตะเจ้าเนี่ยมาเบยะลาผ่านเส้นโลผิดอ่ะล่ะเบกะเนี่ยลาบาเลยอ๋อตะนากะลา ဟုတ်တာပဲတဏှာနဲ့ဆူတောင်းယူလိုက်ကြဘယ်နဲ့ဆူကြပါလူခန္ဓာဖြစ်ရပါလေဆိုဒီတဏှာကမတောင်းလိုက်ဘူးနတ်ခန္ဓာဖြစ်ရပါလေနတ်ခန္ဓာတောင်းတော့ဘာပေါ်လာခန္ဓာငါးပါးပေါ်လာတော့ဘာရင်းများထွက်လာဟုတ်ပဲဒီဝိရိယများထွက်ဘူးလားအဲ့တော့ဟုတ်ပဲဒီဝိရိယကြတာခင်ဗျားတို့ကကျင်တတ်ကြလားမကျင်တတ်တယ်ဒီလိုများဖြစ်နိုင်မှာမထင်ဘူးဒီလိုများဖြစ်နိုင်မှာမထင်ဘူးတဲ့ ခင်ဗျားတို့ခင်ဗျားတို့ဖြစ်ခြင်းကသဘောကြလားအခုဒီလိုဖြစ်နေတော့ဘုရားနိုင်နေတော့ကဲဒါဖြင့်ဒကာတော်မတို့အရင်ကြရလိုက်ကြစို့ဆိုတော့ဒကာတော်မတို့ခန္ဓာငါးပါးဘယ်ကလာပါလိမ့်မလို့ရှင်းဒါဖြင့်တဏှာဓမ္မရိယသစ္စာခန္ဓာငါးပါးကဒုက္ခသစ္စာသဘောကြလားဟုတ်ပဲသိပေးကောင်ဒုက္ခသစ္စာပဲဆိုတာဘောကြ ကဲရှင်းပါပြီရှင်းပါပြီဘောကြမှုဒါတော့အရင်ကြကြနေတော့ဘုရားကဒီလိုပြန်သုံးပါမယ်ဆိုတော့ဒါတော့သုံးခုနဲ့တော့မတော်သေးဘူးကွာလေမင်းတို့အရင်မကြသေးဘူးတဲ့ဒီတဏှာပဲကလာသရုံးလို့ဆက်အောင်ဒီကရမဒီတဏှာပဲကလာသရုံးဆိုတော့မေကွန်းကမထွက်ရဘူးဩော်ဒီတဏှာဒီပဲကလာပါလိမ့်မလို့ဆိုလို့ရှိရင်ဖြင့်ခင်းစီအောင်မင်းစီအောင်ကလာ ဒီကနာပဲကလာပါဘုရားအော်ခင်ဗျားတွေကလည်းလူတွေခင်တတ်တာနဲ့တော့ဒုက္ခရောက်ပါလေဦးမယ်ဒီကနာပဲကလာတယ်တော့ခင်ရမင်ရကလာခင်စီရမင်ရကလာတယ်ဘာကြဒီကနာပဲကလာပါဘုရားခင်ဗျားတွေကလည်းပဲသုံးမျိုးသုံးတတ်ပါလေခင်တတ်မင်တတ်တယ်ဒုက္ခရောက်ခြင်း ဒကာဓမ္မတို့ခင်ဗျမင်းနဲ့ဘာဖြစ်ခြင်းညဘာဒုက္ခခန္ဓာဒုက္ခဒီခန္ဓာဒုက္ခရရင်ဒီဒုက္ခနှစ်ခုပေါ့ဒါပြန်ခင်ဗျားတို့ခင်တတ်မင်တတ်တယ်ဆိုတော့နှုတ်ချုပ်သွေးတယ်အသွားတွေဟာဩဒုက္ခရောက်ဖို့ပါလားမှန်ပါဗျာမင်းနဲ့ဆိုကြဒုက္ခရောက်ဖို့ဆိုတော့သေချာကြဗလားသေချာပါဗျာအဲအခုလေးခုပြတာပြီဒကာဓမ္မတို့သမသနာသုတ်ဆိုတော့ကြောင်းညံပြန်သုံးတတ်ရမနော် ဒါကနောက်ဆုံးမဟုတ်လားဗျာဒီဘဝနောက်ဆုံးကိုယ်သိဆိုတာဒီဘဝနောက်ဆုံးရှင်းကြပါရှင်းပါဗျာဒါဖြင့်ဩဝိသေဝေဘေကလာပါလိမ့်ရှင်းမင်းနော်ရှင်းပါခန္ဓာငါးပါးဆိုတော့တခြားလားအခုတရားနာနေတဲ့ခန္ဓာငါးပါးကလာတာမှန်ပါဗျာရှင်းမလားရှင်းပါဘယ်ကလာလဲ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 ဘယ
ဝေနာလေးဘယ်ကလာပါလဲဘယ်ကနေငါပါပါလဲဩဒီတဲ့ကံကောင်းတယောက်မှမပေါ့ကြီးကြီးပြေးတယ်ကံကောင်းရပါကြသေးလားမကံကောင်းရပါသေးလားကိုကံကောင်းမှာပါပါပါပိုင်ဒီဘက်မပြေးရဘူးတမကြပိုင်ဥပ္ပေသေလို့ပြေးလို့ရပါမလားတဲကံကောင်းလေသူကတော့ဗျအန္တရာယ်ကင်းလို့ပေးရှင်းလိုက်တာဆိုပြီးကာလသူ့ချင်းမို့ကောင်းအခုတော့ပြင်ကနေရတဲ့ဒီကားလေးဆိုတော့ချင်းဒီတဲ့သူ့ကံကောင်းလည်းမပါမဲကံကောင်းလည်းမပါဆိုတာသိကြပါလားသိပါပါဘယ်ပြင်းနေကြလဲရလို့များရကြရပါပါဟဲ့ကံကောင်းပါလေရပါပါရှင်းပြီနော်ကောင်းပြီဒီကံကငါးပါးဒီကံဓမ္မတို့ပေကံများလာပါလိမ့်မလို့တဏှာကလေပေါ်ရည်နော်ဒါဘုရားဟောစင်တရားဓမ္မတို့သိချမ်းမှာပါဠိတော့ကို
အင်းကြလာတဲ့ခါဒီတိုင်းတွေ့ခဲနေကြတော့မှာဒီတနာပဲကလာပါလိမ့်လို့ခင်ဗျာမင်းကြီးကလာဘောခင်ဗျားတို့ကလည်းခင်ဗျာမင်းကြီးကလာဘောခင်ဗျားတို့ကလည်းခင်ဗျာမင်းကြီးကမရှိလို့ရှင်းပြန်အင်းသားလည်းမရှိလို့ရှင်းပြန်တာသမီးလည်းမရှိရနဲ့မရှိနိုင်ဘူးဟာဖြစ်လို့တော့ခင်ဗျာမင်းကြီးကမရှိဘူးဒါပြန်ခင်ဗျာမင်းကြီးကကြောင်းတနာပေါ်တယ်တနာပေါ်လို့ ခဏရလို့ဟောခင်ဗျားတို့ခင်မှုပါဦးဇင်းသေးခြင်းလို့သာမှတ်ပြီတော့မှန်ပါဗျာရှင်းမလားရှင်းပါဗျာခင်ဗျားတို့ခင်မှုပါလေဦးဇင်းသေးခြင်းပါဗျာဘယ်မှာကြောင့်ခင်ဗျားတို့ကလည်းခင်နာမင်တတ်တဲ့သဘောတွေဟာဝါသနာကြီးပါလေနဲ့ရှားဘုန်းကြီးကမေးတဲ့အခါဩဦးဇင်းသေးခြင်းလို့ဘုကမောင်ရင်မှန်ပါဗျာခင်ဗျားခင်နာမင်တတ်သလားခင်ဗျားဟော ဘယ်နဲ့ဖြစ်နေတော့အိုးရံပေးခြင်းများမိခင်ဗျာရင်းပြကြပါလားဒီကဓမ္မတွေကမနက်ရိုင်းတိုင်းတရားလူတွေ့ခင်တော့မင်းသက်သလားမင်းသက်ပါဗျာပြီးခြင်းလို့သာမှတ်ပြီတော့ဒီဓာတ်တွေ့ရတော့မယ်မတွေ့လို့ဘုရားတွေ့ရခင်ခန္ဓာရခန္ဓာရဥပ္ပစီပေးကသိခါတွေ့ရမယ်ဆိုတော့ခင်ဗျားတို့ပြောဆုံးနေတဲ့အသွားနဲ့ခင်ဗျားတို့အကြိုက်နဲ့ ခင်ဗျားတို့ကလည်းအခင်လို့လို့ပါဆိုတော့မလွတ်ချင်ဘူးအိုးဝတ်သေးကြတယ်မတွေ့ရည်နဲ့မလာဘူးလားအခင်ကြတော့လေအခင်ကလည်းမလွတ်ချင်ဘူးအိုးသေးကြတယ်အိုးသေးကြတယ်ခင်ဗျားတို့ကအော်နေမယ်ဆိုနေနိုင်သေးတယ်အမခင်ဗျားတို့ကလည်းချောနေတယ်နေမယ်ဆိုနေနိုင်သေးတယ်ဆိုတော့ကြာမြန်ဘုံမသာရှင်ချမ်းသာအောင်များပြောပြနေလိုက်သေးတယ်ဒီရွယ်ဟူဟူရောမှာဘာလို့ကြီးကသူ့ရဲ့ကြီးသေးတယ်မာလိုက်တာ ခင်ဗျားတို့ပြောနေတဲ့သွားကတရားတွေကသိညားတယ်ဆိုတော့ပေါ်ကြခဲဒါပြန်တရားဓမ္မခင်မှုပြီးခန္ဓာရမယ်ခန္ဓာရရင်ဘာဖြစ်ရမလဲဥယသေးရမယ်ဆိုတော့မသေးကြဘူးလားသာပြန်တရားဓမ္မကဥသေးကြောက်ရင်ခင်မှုပြုတ်ရတယ်ဥသေးကြောက်ရင်ဩော်တပည့်တော်တစ်သက်လုံးကခင်လာတာသူ့ပြုတ်ရမယ်ဆိုလို့ရှိရင်ဖြင့်နိဗ္ဗာန်မယူတော့ဘူးဥသေးပဲယူတော့မယ် ဒီလိုတွေရောက်သွားတယ်။မြတ်ဘုရားရောက်သလား။အမလေးတရားဓမ္မတွေဒါဘုန်းကြီးရွတ်တိုက်တာလား။ဘုရားရွတ်တိုက်တာလား။ကဲသူ့သွင်းရအောင်မယ်ဆိုတော့တရားဓမ္မတွေ။ဥသေးပဲကလာပါလိမ့်။ခန္ဓာငါးပါးပဲကလာပါလိမ့်။ဓနာပဲကလာပါလိမ့်။ခင်ဗျာမင်းတရားကလား။ ပါဘီတရားဓမ္မတော့ဩจิตတို့ကလည်းခင်တတ်တာခင်ပြီးတရားတော့ဥသေးမတွေ့တင်တာနဲ့တော့ဖြင့်အနာလည်းရှိတယ်ပျောက်တဲ့ဆေးလည်းမစားခြင်းဘူးဆိုတဲ့လူတော့ဒီလူနာတော့တွေ့ပြီအနာရောပျောက်တဲ့ဆေးကြတာပျောက်တဲ့ဆေးကြတာမစားခြင်းဘူးအနာတော့ရှိဒီလူနာတော့ကက်တဲ့လူနာဘုကမောင်ဆိုရိုက်ဆိုရိုက်အနာကတော့အကြီးကြီးဥနာသေးနာနဲ့ရှိတယ် ရောက်တဲ့ခေတ်သားပါဆိုတော့ဒါဥသေးကောင်းပါလေခင်ဗျားတို့အတွက်ကအတော်ဆိုးနေတယ်လေပဲမရဘူးလေရတယ်ခင်ဗျာဒါပြန်ဒကာဓမ္မခင်ရမင်းရာကလာတယ်ဆိုတဲ့ဥစ္စာမသေးကြသေးဘူးလားခင်ရမင်းရာဆိုတာမိမိခန္ဓာလဲခင်ရမင်းရာသာသမိခန္ဓာရောဒီဥစ္စာရတနာတွေရောဟောဒါပြန်ခင်ရမင်းရာကြောင့်ဘာဖြစ်တော့ ခန္ဓာကြောင့်ပါဖြစ်ခန္ဓာရလို့ပါဖြစ်ရဥဒိဖြစ်ရတယ်ဆိုတော့ဒကာဓမ္မတို့ခင်ဗျားတို့ဖြင့်ရှေးောက်ရွေးနေကြပြီမဟုတ်ပါဘူးဗျာဘယ်လိုပါလဲရှေးောက်ရွေးနေကြပြီဒကာဓမ္မတို့ဒီဟာဒီခင်ဗျားတို့ခင်သလားခင်ဗျားတို့ကခင်ချင်းကြဟောဒီမှာခင်ရမင်းရလို့ခင်ဗျားတို့ထင်နေချင်းကြဟောဒီမှာတန်သာလာပါလေမှန်ပါဗျာဒီကနာကြောင့်ပါရရ ဘာသစ္စာဒီဒုက္ခသစ္စာကြီးဆိုတရားကြီးကနေပြီးပေါက်ပွားလာတော့ဘာတွေများပွားလဲဥနာသည်ဆိုတဲ့ဒုက္ခညံ့ဒုက္ခတက်တွေပဲထွက်မလာဘူးလားကာရင်သာဖြင့်ဘုန်းကြီးတို့ဓမ္မတွေရှင်းအောင်မလွဲအောင်ဘုရားခင်ကိုယ်တော်များကြီးပွင့်လာတယ်မှတ်လိုက်ကြမယ်နော်ဟောဒီနာဓမ္မတွေဘုရားကဟောဒီဖြူဖြူလေးကဘုရားလို့မှတ်ကြပါနော်ဒါတဏှာသူမြတ်သူထားပါ
ဖရာကဒီနာဖရာဘွန်းနဲ့ဖရာဘွန်းနဲ့ဆိုတော့ဟောဒီကံရကခီးတွေကဘာတွေ့တယ်သူကခင်နမင်းတဲ့ဟေးအင်္ဂတမဘွားများစွာကအနတ်မပြေပဲနဲ့သိခဲ့ဒါအင်္ဂတမနော်တနာစရာဘာပါလဲဟုတ်ကဲ့လားတရားဓမ္မတပင်းချမ်းနိုင်တော့လားမပင်းအောင်ချမ်းနိုင်အောင်မတော်ဘူးနော် ตรงนี้เราจําได้เหรอพี่เอ๊ะดาเป็นตรงนี้เราจําได้แล้วโกกังกาจะเราคิดว่าเตยไล่กันเตยไล่เนี่ยกาจะเราอุ๊ยเหมือนปี้เลยล่ะงัดเตยล่ะครับอ๋อดาเป็นไปว่ามันคือตะการะมะนี่บาน่ะเตยแก่ล่ะเมียบาน่ะตะลอกสั่นบ่ได้เปียงัดเตยนี่พี่อ่ะสรอกอาจารย์ซื้อเหมือนล่ะครับบาขินหมู่ตอไปสุบิเตยว่าล่ะ ตะมีขินหมู่ตอไปสุบิเตยตัวล่ะปิสิชาหมู่ตอไปสุบิเตยตัวล่ะดีตาเมียเนี่ยป้องเต็นมาแล้วล่ะอภิญญ์หมู่ก็สุบิเตยตัวล่ะตัวล่ะดาဖြင့်เป็นคินตังมินตังนั้นเนี่ยบาผิดตัวล่ะอ้าวไม่เอามันเลยอ่ะคินตังมินตังนั้นเนี่ยดีมาตาบามาตาขอจักอนัตมะตาเนี่ยจะแค่ไผ่เนาะ นอกมาตาเรเก่เลยเช่นเช่นแม่นหัวจําได้อะไรมาตาเรเป็นไปได้ป่ะอุ๊ยเข้ามาตบปลายล่ะเนี่ยเบลเตมวะเตมนังกะเตมล่ะนอกแก่ยาธรรมนี่อุปมาอีท้องนี่ลงไม่เชื่อซื้อเค้าเรียกว่าเป็นบาลีทุกข์มันจําเลยว่าเชื่อได้ป่ะเอ้ยล่ะยาธรรมนี่ตนาสรณีกะเลยเช่นนอกกาบนะวุเตนะสรเลยตะเบียนมุอยู่อะไรจองมาหวังท้องไม่เชื่อนะผู้สุข นากาบนะวุเตนะตะเบียนมุอยู่ว่าละดูไม่เสร็จหรอกอยู่ว่าละดูไม่เสร็จหรอกมันน่ะรู้เสร็จจังไม่นี่ดิอุเกมังตอวีรู้สุบิไม่เตยรู้แหละดิโลจินเตยแหละสุบิเตยตัวต้องเหมาะอยู่เลยเช่นทุกข์ละดูไม่เสร็จหรอกชูมุมุโนก็อยู่ว่าละกูตะไรนี่ลงอยู่ว่าละเนาะดาอุเกมังตอวีจังนี่แล้วเตยตัวละลาหลูซี้แหละสุบิเตยตัวละเนี่ยว่าเตยรังก็เตยรา ดาเพียงดกาธรรมะขอดีตนาก็บัวเมียสว่าก็งัดล่ะจริงมั้ยดีตนาก็บาเร่บัวเมียเบลอมมาวะแก่เลยเลยสิอ่ะกันดาเพียงดกาธรรมะรู้ดีตนาฤาก็เลยสิดกาธรรมะฤาก็เบลุเมียนิสสัตปาเลยมรุงนูเมร่ออังัดอเมียนังง่าออกนิสสัตเบเน သိမ့်သုံးမှာကြံလို့ရှိရင်ကြည့်လို့တဏှာကဘာလို့သိမ့်မစားနိုင်နဲ့ငှက်ထားပြီကာလင်းလောင်းတော့ဘာမှကြံဦးမတော်သေးဘူးလေတဏှာကငှက်ထားပြန်မှန်ပါဘူးငှက်ကြည့်မထားဘူးလားမှန်ပါဘူးကောင်းကောင်းလေးဝတ်မယ်ကောင်းကောင်းလေးစားမယ်ဆိုလို့ရှိရင်တဏှာကဘယ်လိုလာပြန်လဲကြည့်လို့မလာဘူးလားမလာပါဘူးငှက်ခိုင်းတာပါလေမလာပါဘူးငှက်ခိုင်းတာ มอล่ะเลยมอล่ะเลยอวะซ้อเนี่ยอูซ้อตะมี้ได้ฉันท้าวมาเป็นเบลุท้าเปียงมาครับบ่ลงจ๋าเย็นนี่จ๋าบ่ล่ะเย็นนี่จ๋าบ่ล่ะดูนี่ได้หน้าชีบาล่ะเดี๋ยวธรรมะรู้กูก็ว่าพายาเนี่ยบ่ไปตาเลยตะมี้เลยนี่กูจ๋าเอาเทเลวาวาก็ค้านเลยสรุปกูก็บ้านเนี่ยนี่ล่ะต้องเตชะจักครับเค้าเลยดิหน้าเว้ย อดุโคนี่แหละสรุปไม่ได้อยากกูจี้เลยดิลงหน้านี่ได้ไม่จดเลยตะมีดาละอยู่ว่าเลยดิเว้นน่ะดิงาเปรตนาเบยชัดตาละดาบาลิงยินนี่ล่ะดาเป็นดกาธรรมะรู้ตะตันเลยอารมณ์มาตะนาฤทธิ์เค้าเนี่ยรู้อนัตอภิเษกเนี่ยเตไข่ชินท้องเนี่ยอนัตทาตีรอดละงัดตีไข่ดาตีฤทธิ์จะจะหมอบาตะนาบ่รู้ซื้อเลยสรุปบ่ต้องชินท้องมาแล้ว ရှင်တော်မှာလည်းငါထားတယ်ဆိုတော့ဒကာဓမ္မတို့ပေးကြကြရှင်တော်မှာရှင်တော်မှာလည်းငါထားတယ်သေတော့လည်းအငတ်တန်းနဲ့ဩငါပေးသေးတဲ့ပုဂ္ဂိုလ်များတောက်တာလည်းအာသာမပြေဘဲနဲ့သေသွားတယ်လို့ဆိုရင်လောပါဒါပြန်သူ့စိတ်ချမ်းသာလက်ချမ်းသာသေသွားတာလားဒကာဓမ္မတို့မြေကြီးငယ်ကြပြီးမစားမလောက်မနဲ့သေသွားတာလား ดับรู้ก็ตัดไล่ตาไปเลยครับพอจักล่ะพอครับชิงญาณญาณธรรมอ่ะครับอ้าวธรรมอะไรมาบรรดาอุชุ่มนี่ครับ
the Nagamani Murin Dwara Chin Jin, they go ahead so that Garamaria, Kuku Kukune, Madawla Dwara. Yami Jaraka, Nemesis in the Indian head of Guru Akanya. Oh, then they don't have Rujun Jin. In Jarako, hang on him on any ranges that kind of Lanian and in TV show a low look, kind of. Kind of what do you? You are not. ยืนอยู่นะไข่หนอวะเนี่ยตกลงแต่ก็อลุกุสิเนี่ยเอาเว้ยแต่ก็มาไม่มีโอชามีเนี่ยไข่เนี่ยดีเลยไม่เป็นซะซะทาลูกทีนี้เราไม่ได้รู้สู้พี่ดีกว่าไข่หนอแต่ก็มาดิตัดตาคนไปเลยช่วยเราเนเน่ไข่หนอเนี่ยเนี่ยเอ้อน่ะเค้าเนี่ยจะชิงกุ้งนี่แหละสู้ได้มั้ยสู้ได้ช่วยเราช่วยเราจี้ลงเนาะจี้ลงเนาะ เมื่อตัวน่ะถอดออกหมดกูอมรีจะได้ตะนาเนี่ยวิโรธที่มาเนี่ยตัวน่ะถอดออกหมดกูแต่ถ้าชื่อเนี่ยไม่เอาล่ะสการมาเอ้อล่ะจะตัวไปอนาถ้าจะไม่เอาอะลุลุบาสุดแล้วขาจะโอ้ยอมยายอมไม่มาเย็นมองกันลงไปบาจอกเสียจริงไม่ชาราเว้ยบามาเสียเสียมาลูกญาติดิโยชาเนี่ยล่ะเว้ยอสัชชีดิเนี่ยดีจ้ะได้ขาจะเลยจะอโมชัยอมจ้ะเลยสการมาอะไคเยอะ อมอชัยอมจ้ะอจุยจ้ะถ้าจ้องคนเนี่ยก็อจีญูไม่เป็ดดีชิมมาเพียรนี่ยืนไม่จ้ะล่ะอจีญูเป็ดบ่ล่ะตะหน้าบ่มาอ้าวมันไปตรงนั้นอ่ะอจีญูไม่ได้บ่ดิอันนี้เอาได้ครับบางเลยอะไรก็ได้ครับเลยผมมีตัวอยู่ซื้อได้เดียวเค้าเนี่ยก็ก้องก็เต็มพี่กูต้องไปเอาสู่ลงล่ะเนาะเจ้าเสียไม่ก้องน่ะเชี่ยญา ลูกเอ๋ยเลยมาซะเลยจริงๆแกเรามาหลอกเหมียวปู่ไล่มาซะเราบอกว่าตัวเต็มโหลปังกาเลิกแล้วปู่ไล่เจ็บเพชรชิ้นลูกเลยก็ชุบกูไว้แต่มาเปล่ากันเนี่ยหุล่ะดีแท้มาตะนี่ตรงนี้เฮ้บริวาคายตัวเส้นน่ะฉีกก่อนชูฤดูตรงนี้เส้นน่ะฉีกก่อนฉีกก่อนเลยตัวก็ได้กันแล้วตาเค้าเรียกว่าไม่ดีชูจุนเนี่ยไม่เส้นเนี่ยเนี่ยเสร็จแล้วตัวเลยเส้นดีเสื้อวันเนี่ยแล้วมาก็เส้นก็เลยเปล่า ต้องไปอุจินปุริสดีเนี่ยแลดิตอนนี้เนี่ยบากิสัยใช่อยู่ไม่ต้องมาหมู่เลยเดี๋ยวเราเพียงอยู่ซวยเลยนะยิ้มไม่จ้าล่ะก็มีกันเพียงตุริจินเนี่ยตั้วจินเนี่ยต้องยกออกวันเลยขึ้นมาซื้อตั้วจินเนี่ยต้องมาดีเยอะกว่ามาเป็ดไหนได้เลยจริงฮู้ไปนาบอราตานี่จะมาดีกูงาไข่น่ะลูกกับพวกนี่นี่ล่ะพอเต็มนาบอราขนาดนั้นบ่ล่ะ ဘောရဲ့လားတူခိုင်းတာပဲကျူးစားနေရအဲ့ဒါမှငယ်ရောက်ဖြစ်နေဘယ်နှဖြစ်ငယ်ရောက်ငယ်ရောက်ဆိုတာအတော်ကြီးဆိုးတယ်နော်ဒကာရမကငယ်ရောက်ပါလေမြန်မာကြည့်ပါကြီးကိုကြက်တိန်ရင်လေးကလိုက်နေတဲ့အခါဥက္ကမောင်ကြည့်ကောင်းလားမြန်ကြက်တိန်ရင်လေးသေးသေးလေးဆိုပါလေမြန်မာကြည့်ပါကြီးကထွားသွားကြီး เดี๋ยวเราไงเรียกเลยจะไปเรียกกูมาทัวร์ใช่เหรอไงเราไงเรียกเลยเนี่ยดิเนี่ยแต่ตัวอัตตะกันเนี่ยนี่တော့ជីတော့လဲជីနေတာဘာလို့ပြင်းနေတာခင်ဗျားတော့ခင်ဗျားတော့ဟိုကျဲကျက်ငယ်လေးကလိုက်တော့ကျက်ပါကြီးပြေးတာကျတော့ချီချီချီပြင်းနေတာလို့ခင်ဗျားတို့ပြောလို့ပြောမှာခင်ဗျားတို့ဘယ်လဲဆိုတော့အတော်ဆိုးပါလားတကယ်တော့မှရေးကြည့်ဘူးလားဒီကျက်မကြီးတွေပြင်းပြင်းမှာ ဒီကျမကြီးကိုဒီတနာအယွေရှိရလားတနာဆိုတာလေးကဒကာဓမ္မတို့တနာဆိုတာသမုဒိယသစ္စာသမုဒိယသစ္စာဆိုတာဒီတဲ့လောဘစိတ်သိက်လေးပါပဲအယွေတော့မရှိဘူးအဲ့ဒါလေးခင်ဗျားတို့ကတမျိုးလုံးကခြေကြောက်တိမ်လုံးကခြေကြောက်ဘယ်မှာရောသူ့ဘောင်းလုံးမတော်လာနိုင်ပါလေဒကာဓမ္မတို့ခြေကြောက်ဖြစ်ဖြစ်မှာဖြစ်ရတယ်သူကမြေကြီးတွေကလည်းကြောက်တာသွားကြည့်လိုက်ပါဘယ်မှာကြောက် นึกได้ไงจอกตาสุดเลยแกธรรมะรู้ตุกะไข้หนอกูมณีมนาจุ้ยหนอกูจี้ซาไข้หนอกูจุ้ยหนอกูนึกเป็นก้าวน่ะบาเล่ละมณีมนาไข้หนอกูสิเจ้ามอล่ะงาซ้าเนี่ยโดนซ้าใหม่สรุปย่ะล่ะตนาก็จี้หลุจี้หลุเนาะเมียก็ถอดตําหมดกูตัวฮ้อเปีย ဒီနေ့ကျစမ်းမကြံတော့လေသူမစမ်းနဲ့ခေါ်တယ်လုံးမကြံတော့အပြည့်သွားกว่าခလုတ်ไก่แล้ๆไข่จ๋าแล้วก็เนี่ยยัดเสร็จอจุ้ยจ๋าก็ฉุยละเอ้อล่ะเค้าเนี่ยก็ยิ้มไม่จ๋าล่ะ
အခိုင်းကြတော့အကျွေးကြတော့အဝမကျွေးရလားမကျွေးပါဘူးခင်ဗျားတို့အယုတ်ကိုက်ပြီးကလေးလေးတွေအသားပေးနေကျွေးရလားသနာကသူကလေးတွေပေးနေမစားနဲ့နင်းအယုတ်ကိုက်အမရိကျောက်ကြရေးပါလားဓမ္မလေးဘုရားလေးကဲဘယ်လောက်ဆိုးလို့ဆိုးတာဆိုးတယ်ခင်ဗျားတို့ဒီကားလို့ဆိုရင်သူရန်သူပါပဲလို့သိပါလားဒါကြောင့်ဒဂရမရဒီတနာဆိုးကြောင်းကိုယနေ့ရှင်းပြပါဦးမယ်ဒီဘက်အသာထားလိုက်ကြပါဦးသောဘဝလက္ခဏာသမုဒိယသစ္စာသမုဒိယသစ္စာတနာဆိုးတဲ့သမုဒိယရဲ့သောဘဝလက္ခဏာဆင်းရဲဒုက္ခကုသနဲ့စိုက်ရဖြစ်ကြောင်းမကောင်းသောလက္ခဏာရှိကုသလာလို့ရှင်ဆင်းရဲပြီးတော့မလို့ပြေချာမှတ်ပါဆိုးကြောင်းလိုက်နေဘက်ကနေမှလိုက်နေလည်းမှလိုက်ပါသေးမလို့ဆင်းရဲပေးမလို့လာတာနော်အဲ့ဒါခင်ဗျားတို့ကမေးမိဘူးကိုလောဘလေးရှိလို့ဒီနေ့ဒီလောက်ရလိုက်သေးတာဆင်းရဲပေးမလို့လာတာလို့မသိလိုက်ဘူးဆင်းရဲဘာလို့မလို့လာတာသူသာရောက်လာလို့ရှိရင်နဲ့ဆင်းရဲပေးတဲ့အခါမှာလဲတဲ့တရားဓမ္မတို့မှတ်ထားပါတခါတည်းပြင်းမှာမဟုတ်ဘူးတဲ့ဒီလုတ်ပြီးဟိုလုတ်ဟိုလုတ်ပြီးဟိုလုတ်ဆက်ခိုင်းမလို့လာတာဒဂရမရပထမလာတာကတော့ဘာပေးလို့နောက်ကြတော့ဆင်းရဲလက်စားမပြတ်ရအောင်လို့ခါလုပ်ပြန်ပထမဘာပေးတော့မဆင်းရဲပေးပြီတခါပေးပြီပြီးတော့ဆင်းရဲလက်စားမပြတ်ရအောင်လို့ပဲသူလုံနေပြန်သလားဆင်းရဲမပြတ်အောင်ဒါကြောင့်ဘာဘဝလက္ခဏာသမုဒိယသစ္စာအနုပ္ပစေရကရဏရတံပရိဘောဓပိစုပ္ပန္နံပရိဘောဓပိစုပ္ပန္နံကြတော့ဒဂရမရခင်ဗျားတို့နိဗ္ဗာန်မဲ့ထွက်သွားမှာတော့သူအတားဝင်ကောင်းတာပါလေဒကာဓမ္မတို့ဝင်လာတဲ့အတူဆင်းရဲပေးမလို့နောက်ကြတော့မပြဆင်းရဲတဲ့အလုပ်ကြီးတဲ့ကိုသူဆောင်ချထားလိုက်ဆင်းရဲဟူလေးကိုအကုန်ပိတ်ပိုက်ခဲ့ပြီဆိုပြီးဒီကရဥက္ကမောင်းသူကမချေလဲဘူးလားချေလဲပြီးရင်တော့နောက်ဆုံးမိတ်တင်လေးကြတော့ချမ်းသာစေသွားရမယ်ဆိုတော့မသွားနဲ့လို့ကန့်ကွက်နိဗ္ဗာန်မဲ့သွားမယ်ဆိုတော့ကန့်ကွက်ဘယ်ကောင်းလာပါကြလေသဘောပါကြဒါဖြင့်ဒီတရားတွေခမရလို့ဝင်နေရှိတဲ့ကောင်းမရှိတဲ့ကောင်းမရှိတဲ့ကောင်းကသိရဘူးလားတို့တော့လေခမရတို့ကသူမရှိရင်ပြင်းသူမရှိရင်ပြင်းခမရတို့ပြောကြတာပါလေသူမရှိရင်ပြင်းတယ်ဘယ်လိုကြောင့်သူမရှိရင်ပြင်းတယ်လို့ဆိုတော့အိုးအိမ်မယံကလေးလည်းမရှိဘူးဆိုလို့ရှိရင်ဖြင့်ရှိစရာပွေစရာချင်းချင်းကြုံစရာကမရှိပဲဘူးဗျကျင်းတာဘာဖြစ်လို့ပြင်းတာလဲသမှုရမရှိတာနဲ့သမှုရကိလေသာမရှိတာနဲ့ဘာဖြစ်ကုန်ပြင်းကုန်ငယ်အိမ်ကြီးကဆရာကြီးဖြစ်နေတာပဲပြောကြဘူးလားငယ်သူမရှိတော့ခင်ဗျားတို့ဘယ်နဲ့လဲပြင်းတယ်ဆိုတော့ဘယ်ကောင်းနိုင်ကြရှိသေးတော့သူရှိတော့ကိုဆင်းရဲပေးမလို့လားဆင်းရဲလက်စားမပြတ်အောင်လို့လားလဲဆွဲရလန်းဆိုတာပိတ်ပင်မလို့လားလဲသူကသုံးဖြစ်တော့မကောင်းတာလို့ခါရေးနေဘူးလားဒီနာမသူဝင်လာရင်ဘာလုပ်လဲတော့နောက်ကြတော့ရှိလို့ရှိရင်တော့ဖြင့်ဆင်းရဲပေးရုံနဲ့သားဆိုတော့ဆင်းရဲလက်စားမပြတ်ရအောင်လဲစီမောင်းမယ်ကောင်းပြီဆင်းရဲပေးမလို့လားလဲသူပဲဆင်းရဲလက်စားမပြတ်ရအောင်လို့လုပ်မှလဲချမ်းသာမယ်ဆိုကြတော့နိဗ္ဗာန်သွားမယ့်နေရာကြတော့ဖိတ်ပြန်လိုက်ဒါဖြင့်ဒီဥစ္စာကြီးညူလိုက်မကြီးညူလိုက်ဒါခင်ဗျားတို့ပေါ်ပါလားတဏှာကြီးအပြစ်ကိုပြောနေတယ်ကဲဒါဖြင့်ဒကာဓမ္မတို့မိုက်ရဲစိတ်တယ်နဲ့ဥပဒနာမကူးနိုင်ဘူးဒီဟာဥပဒနာရှုရမယ်အလုပ်ဆိုတော့သဘောကျတယ်။ကဲအိမ်ကြ300ရအောင်သင်လုပ်ပါအောင်မယ်။ဇေယမရဏဘယ်ရလား။ခန္ဓာငါးပါးဘယ်ရလား။တဏှာဘယ်ရလား။ဒါဖြင့်ခင်ရမင်းရကိုဒကာဓမ္မတို့ခင်ရမင်းရမဟုတ်အောင်ကြီးတတ်တဲ့ညံမလာသေးဘူးဒီတဏှာမသေးသေးဘူး။ဒီတဏှာမသေးသေးဒီခန္ဓာရဒီကနေ့ရည်ဒီအိုဝိသေဝိတွေကခင်ဗျားတို့ကိုယ်ဝင်နေစီဖြစ်ရမှာဆိုတော့သိကြပါလားသိပါပါဘုရားရှင်းမင်းတော့ကဲနိုင်ရရှိလို့နှက်ပြန်မှာဥပဒနာကူးကြစို့